အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ lesson 6ပဲဖြစ်ပါတယ်ဆက်တော့ပုဒ်စာနံပါတ်2ရဲ့နံပါတ်ကကြီးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 1/3 minus 1/4 into 3/5 လို့ပေးထားပါတယ်ခွင်းထဲကကိန်းကိုရင်ရှင်းပါမယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းကြီးကိုထွဲထားပါမယ်ပိုင်းကြီးကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4တလီ4ပါလက္ခဏာက minus ပါပိုင်းကြီးကို3နဲ့မြောက်ပိုင်းဝေကိုလည်း3နဲ့မြောက်ပါတယ်3တလီ3ပါ into နောက်ကိန်းတန်ဖိုးသည် 3/5 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 1/12 ပဲဖြစ်ပါတယ် into နောက်ကိန်းတန်ဖိုးသည် 3/5 ပါခြေစရာတန်ဖိုးရှိပါတယ်3တလီ3ပါ3လဲလီ12ပါနောက်ထပ်ခြေစရာတန်ဖိုးမရှိတော့သည့်အတွက်ပိုင်းဝေချင်းချင်းမြောက်ပါမယ်ပိုင်းကြီးချင်းချင်းမြောက်ပါမယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင် 1/20 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးတဲ့ပုဒ်စာနံပါတ်ကကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ